euro ဆိုတာစီလန်းကြောင်းနော် kidney ပေါ့ lithy ဆိုတာ stone ကိုပြောတာအဲ့တော့ kidney စီလန်းကြောင်းမှာstone ကြောင်းဖြစ်တယ်နော်အဲ့တော့ဒီမှာတို့kidney ပုံလေးပြထားတယ်kidney ပုံလေးအဲ့ဒီသူ့ရဲ့လမ်းကြောင်းပါနော်အဲ့တော့တို့ဒီ kidney မှာဆိုရင်အပြင်ဘက်ကို cortex လို့ခေါ်တယ်အတွင်းပိုင်းကို medulla ခေါ်တယ်ဟောဒီ cortex မှာသူက nephron လေးရှိနော် nephron အဲ့တော့ nephron ဆိုတော့ nephron ရဲ့အစိတ်ပိုင်းကိုပြောပါဆိုရင် Bowman cap ရှိဟုတ်လားပြီးရင် proximal convoluted tubule loop of Henle secondary distal convoluted tubule နော် distal convoluted tubule တွေအများကြီးပေါင်းလိုက်ရင်အခုတို့ဒီမှာမြားလေးနဲ့ပြထားတဲ့ဒီနေရာနော်ပေါင်းလိုက်ရင်သူက renal papilla ဆိုပြီးတော့ဒီဘက်ထဲ collected duct တွေအများကြီးပေါင်းလိုက်တာမှာ nephron တစ်ခုဆုံးသွားရင် collected duct တွေအများကြီးပေါင်းလိုက်ရင်အခုတို့ပြောနေတဲ့ဒီနေရာ renal papilla ဆိုနော် renal papilla တွေအများကြီးပေါင်းလိုက်ရင်ဒီနာကminor calyx မှာဟောဒီမှာ stone လေးတစ်ခုဖြစ်တယ်တွေ့လားအဲ့တော့ stone ဖြစ်တတ်တဲ့အဲ့နေရာမှာ minor calyx လေးပေါင်းလိုက်ရင် major calyx ဒီနေရာပေါ့နော်အဲ့တော့ဒါက major calyx မှာ stone လာဖြစ်တယ်နော်ဒါကကျတော့ renal pelvis လို့ခေါ်ပါဒီနေရာနော် renal pelvis အဲ့ဒီကနေဆက်သွားရင်တော့ဒါ ureter ရောက်ပါပေါ့နော် ureter အဲ့တော့ဒီနေရာမှာဆေးလမ်းကြောင်းမှာ stone တွေဖြစ်တယ်အဲ့တော့ stone တွေကများသောအားဖြင့်ဟောဒီမှာ၄မျိုးရှိတယ်ပုံလေးတို့ဒီမှာပြထားတယ်ကျယ်ငါလူလူပါsorry ဟုတ်တယ်နော်ကျယ်လူလူဘာလူလူပုံလေးပေါ့ဒီ stone က calcium oxalate stone အဲ့ဒါ calcium များလို့ဖြစ်တာနော်ထုံးတက်များလို့ကြောက်ကမှ stone ဖြစ်တာဒီကောင်တော့ uric acid stoneကတော့ uric acid တွေများလို့ဖြစ်တာနော်အဲ့တော့မဲတူနေတာတွေ့လားဒါကတော့ cysteine stone ဆိုတဲ့ proteins amino acid တွေများလို့ဖြစ်တဲ့ stone နော်ဒီတစ်ခုကကျတော့ stuvoid stone ဒါတရိကန်လိုပုံစံတွေ့လားခဏနေတို့ပုံတေချာပြမယ်သူကနေကျွဲကြိုလို့အဲ့ဒီ stone ကြီးနော်ဘယ်နေရာမှာဖြစ်တာဆိုရင်ဒီ stuvoid stone ကကျတော့ဟောဒီ renal pelvis ထဲမှာဖြစ်တတ်တယ်အဲကြောင့်မလို့သူ့ရဲ့ပုံစံနဲ့ renal pelvis ရဲ့ပုံစံမျိုး stone ကြီးဖြစ်တယ် stuvoid stone လို့ခေါ်တယ်နော် stuvoid stone အဲ့တော့ urolithiasis renal calculus stones ပေါ့အဲ့တော့ stone တွေဒီစီလန်းကြောင်းမြည်သည့် level ဆိုဖြစ်နိုင်တယ်တို့ဆောနာပြခဲ့ပြီ minor မှာလည်းဖြစ်နိုင်တယ် major calyx မှာလည်းဖြစ်နိုင်တယ်ပြီးတော့ stuvoid လိုမျိုးဒီ renal pelvis ထဲမှာလည်းဖြစ်နိုင်တယ် ureter ထဲမှာလည်းဖြစ်နိုင်တယ်များသောအားဖြင့်တော့ ureter တဲ့ဆိုင် kidney ထဲမှာပိုဖြစ်တယ်အားကြောင့် most arise in the kidney လို့ရေးထားတာ men are more often than women more affected than နော် women အမျိုးသမီးတွေပိုဖြစ်တယ်အမျိုးသားတွေအဲ့ဒါကလည်းလေသူတေသနာတွေကရန်ဖြစ်နေတော့မယ်เนาะအရင်တော့ကတော့အမျိုးသားတွေမှာပိုဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အမျိုးသားတွေကတဲ့ high protein diet ပြီးရင် salt เนาะဒီစားပါเนาะ salty diet တွေလည်းပိုစားတယ်တဲ့ protein များတဲ့အစာတွေလည်းယောက်ျားတွေကပိုစားတယ်တဲ့စားတော့ဒီ protein များတဲ့ diet တွေဆိုရင်သူက uric acid တွေများဖြစ်ပြီးတော့ uric acid stone တွေဖြစ်နိုင်တယ်ပြီးတော့တို့ဒီ salty diet တွေကじゃ urine flow သွားပြီးတော့အနေကျနေတယ်ပေါ့နော်အဲ့ကြတော့အဲ့ကြောင့်မျိုးယောက်ျားတွေကပူပြီးဖြစ်တယ်ပေါ့အဲ့လိုမျိုးပြောတယ်ဒါပေမဲ့ဒီနောက်ပိုင်းအဲ့လိုတော့လည်းမဟုတ်ပါဘူးနော်အမျိုးသမီးတွေမှာလည်းဒီအသားများစားတဲ့အမျိုးသမီးဟုတ်လားပြီးရင် obesity ဝဖိပြီးမျိုးသမီးရေမတောက်ရင်ရေတောက်နေရင်အဲ့တော့ဒါမျိုးတွေဖြစ်ယောက်ျားမိန်းမမခွဲပါဘူးတဲ့ရေတောက်တာနေတဲ့လူတို့ဝဖိုင်မလုံမရှားပဲနဲ့အိပိထိုင်းနေတဲ့လူတို့အဲ့တော့ဒီ protein diet ကိုယောက်ျားမှမဟုတ်မျိုးသမီးကစားရင်လည်းဒါ stone ဖြစ်နိုင်ခြေတွေများလာတာပဲနော်ဒါပေမဲ့လည်းတို့တွေမေးခွန်းမှာမေးရင်တော့အမျိုးသားပို့ပြီးတော့ဖြစ်တယ်လို့ပဲဖြေပေါ့နော်ဒါပေမဲ့လည်းခုတည်းရန်ဖြစ်နေတယ်နော်ဘသူပို့ဖြစ်တယ်ဆိုတာသူတေသနာတွေကတစ်စောင်းနဲ့တစ်စောင်းမတူကြအောင်ဖြစ်ပြီးတော့တဲ့သူတေသနာတွေပြောတာတော့အသက်20 30မှာပို့ဖြစ်တယ်ဟုတ်လားအဲ့တော့ရင်တော့ဒါစားနိုင်တောက်နိုင်ရွယ်ပေါ့အဲ့ဒီအချိန်မှာ high protein diet တွေစားပြီး uric acid stone တွေဖြစ်ကုန်တယ်ပေါ့ဒါမျိုးတွေပြောတာပေါ့နော်ပြီး20 30ဆိုတော့ဒုနိုင်ငံဆိုကိုးနေစားဟုတ်တယ်မလားကိုးစားရအဲ့ဒီမှာ calcium တွေပါ stone တွေဖြစ်စသဖြင့်ပေါ့နော်အဲ့တော့နောက်တစ်ခုကတော့ familial and hereditary predisposition to stone formation has long been known ပြောချင်တာကတော့တချို့ကမျိုးနဲ့ stone ဖြစ်တာမိသားစုလိုက်ကို stone ဖြစ်တာအဲ့တော့သူတို့ရဲ့ genes မိဘရဲ့ genes ကမကောင်းဘူးဒီ uric acid metabolism uric acid ပဲဆိုကြပါမယ်နော် uric acid metabolism ဒါမှမဟုတ် cysteine metabolism တွေနဲ့ပတ်သက်ပြီးဒါတွေကိုထိန်းတဲ့ genes တွေကမျိုးနဲ့မကောင်းခဲ့ဘူးအဲဆို hereditary
အဲ့ဆိုသူတို့မှာ system metabolism မကောင်းတဲ့ဒီဟွာဆိုရင် system stone တွေဖြစ်မယ်နော်တကယ်လို့ uric acid metabolism မကောင်းတဲ့မျိုး genes ကိုပိုင်ဆိုင်ထားတဲ့လူဆိုသားသမီးဆိုရင်ဒီ uric acid stone တွေဖြစ်မယ်အဲ့တော့မျိုးနဲ့ရိုးနဲ့သူက stone တွေဖြစ်ကြနော်အဲ့တော့ဒါကတော့ပုံကြီးချက်ပြထားတာပါ kidney မှာဆောနာတို့ပြောတယ်เนาะဒီမှာ stone တွေဖြစ်နိုင်တဲ့နေရာတွေပေါ့နော်နေရာတွေအဲ့တော့ထပ်ပြီးတော့မှတ်မှာဒီမှာ ureter မှာလည်းဖြစ်နိုင်တယ်နောက်ဆုံး bladder ကိုထွက်တဲ့အပေါက်เนาะ vesicle urethric junction လို့ခေါ်တယ် vesicle ဆိုတာ bladder ကိုပြောတာ urethric ဆိုတာ ureter ကိုပြောတာ vesicle နဲ့ ureter junction မှာလည်းလာပြီးတော့ပိတ်တတ်တယ်လို့ပြောတာเนาะအဲ့တော့ဒါ stone လေးပြထားတယ်เนาะဆောနာကျဲလူပါလူပုံလေးတွေအဲ့ဆိုရင်ဒါ calcium oxalate stone ဟောဒီ meme22 ဒီမှာ meme22 အဲ့ဆိုရင် uric acid stone เนาะဒီမှာပြောင်ချောနေဟလားပြောင်ချောနေ stone လေးရှိတယ်ဒါကတော့ဘာဆုံးလဲတော့မသိဘူးเนาะပြီးရင်ဒီမှာကျတော့ဒီကျွဲသမင်ဂျိုလိုမျိုးဟုတ်လားသမင်ဂျိုလိုမျိုးပုံစံမျိုးတွေเนาะအဲ့တော့ဒီလိုမျိုးပုံစံဆိုရင်ဒါ stuboid stone ကိုခေါ်တယ် stuboid ဆိုမှာဘာတွေပါတော့ဆိုရင် MAP လို့မှတ်တာ M က magnesium A က ammonium နဲ့ P က phosphate เนาะဒါတွေပါတယ် MAP ပါတယ်အဲ့တော့ဒီ stone ကတော့ဒုတိယမှာတဲ့ 16 stone နဲ့တူပါတယ်နော်အဲ့တော့ stone ၄မျိုးရှိတယ်တဲ့ calcium stone calcium များတာเนาะ calcium အဲ့တော့ calcium ပြီးဘယ်သူနဲ့သွားပေါင်း oxalate နဲ့သွားပေါင်းအဲ့တော့ calcium oxalate ဒါမှမဟုတ်ရင် calcium oxalate ရဲ့နောက်ထပ် calcium က oxalate နဲ့မပေါင်းဘူး phosphate နဲ့ပေါင်းတယ်အဲ့တော့ဘယ်သူနဲ့ပဲပေါင်း calcium stone တွေဖြစ်တာနော်နောက်တစ်ခုကကျတော့ triple stone နဲ့ triple ဆိုတော့၃ခုပေါင်းထားလို့ triple stone ခေါ်တာအဲ့ဒါဒုစောနာပြောတဲ့ကျွဲကြိုတွေနော်တမင်ကြိုလိုပုံစံမျိုးအဲ့ဒါငါကြီး kidney ရဲ့ renal pelvic ထဲမှာဖြစ်တာနော်တရိကန်လိုပုံအဲ့ဒီအဲ့တော့ triple stone ၃ခုပါတယ် magnesium ammonium phosphate နောက်တစ်ခုက uric acid တွေများတယ် uric acid stone cysteine များတယ် cysteine stone နော်အဲ့တော့နောက်တစ်ခုဘာဖြစ်လို့ဖြစ်တာလဲအောက်ပါ the most important determinants က increase uric concentration စီးပြစ်လာလို့အဲ့တော့ငါကြီးရေးတောက်နေရင်ငါကြီးရဲ့ C က concentration များပါလိမ့်မယ်။များလာရင်အဲ့ထက်မှာပျော်ဝင်းနေတဲ့ပစ္စည်းတွေဒီတို့gallstone မှာပြောခဲ့သလိုပဲပျော်ဝင်းနေတဲ့ပစ္စည်းတွေကများလာရင်မပျော်ဝင်နိုင်တော့ပျော်ဝင်တာလွန်သွားတယ် super saturation နော်အဲ့တော့ဆက်ပြီးမပျော်ဝင်နိုင်တော့ပဲနဲ့ဒီကောင်တွေဘောလုံးပေါ်လာတယ်နော်ယူရင်းထဲမှာအဲ့တော့ဘောလုံးပေါ်လာတဲ့အစိပ်ပိုင်းလေးတွေပေါင်းသွားပြီးတော့ stone ဖြစ်သွားတယ်အဲ့ဒါမို့ low urine volume meiosis fever super saturation low urine volume ဆိုတာဒါရေတောက်နေတဲ့အတွက် C နေတာ C နေရင် super saturation concentration များပြီးတော့ super saturation ဖြစ်သွားတယ်ဖြစ်သွားရင် stone တွေဖြစ်တတ်တယ်အဲ့တော့တို့ဒီမှာဒီဇာတ်လေးပေါ့နော်ဒီမှာဆို C ကျူတွေလည်းအများကြီးရှိပါတယ်အဲ့တော့တို့ calcium stone ၄မျိုးရှိတယ်အဲ့တော့အချင်းချုပ်ကြည့်မယ်ဆိုရင် calcium oxalate stone calcium oxalate ပဲဖြစ်ဖြစ် phosphate နဲ့ပေါင်း calcium phosphate သူကအများဆုံးပဲဟုတ်လား stone လေးမျိုးထဲမှာသူအများဆုံးပဲအဲ့တော့နောက်တစ်ခုကတော့ MAP magnesium ammonium phosphate triple stone လို့လည်းခေါ်တယ် stuboid လို့လည်းခေါ်တယ်သူကတော့10% နောက်တစ်ခုက uric acid တွေများရင်လည်းဖြစ်တယ်သူလည်း10%cysteineကတော့1 to 2% လောက်နော်ကျန်တဲ့ other stone တွေလည်းဘာကြောင့်မှမသိဘူးဖြစ်တဲ့ stone တွေလည်းရှိပါတယ်တဲ့အဲ့တော့တို့တစ်ခုချင်းစီသွားရအောင် calcium တွေများလို့ဖြစ်တဲ့ stone အဲ့တော့ calcium ဘာလို့များတာလဲဘာလို့များအောင်မသိဘူးလေရှင်းသွားတာနော် idiopathic hypercalciuria ဘာကြောင့်မှမသိဘူးရှူးထဲမှာ calcium တွေတအားများနေတယ်အဲ့ဒါ90%လောက်ရှိတယ်ဟုတ်နော်အဲ့တော့ဒီကဒီလူတယောက်မှာ calcium stone ဖြစ်ပြီဆိုရင်အများစုက calcium stone ဖြစ်တာ90%လောက်အဲ့တော့အဲ့လူတွေကိုတွားပြီးတော့ဒီစက်သက်စစ်ဆေးကြည့်ရင်သူတို့ calcium တွေစီးထဲကနေထွက်နေတာဘာကြောင့်မှမသိဘူး90%နော်အဲ့တော့ဘာကြောင့်မှမသိဘူးဆိုရင်ငြိမ်းနေလို့တော့ဖြစ်ဘူးအဲ့တော့သူတည်တနာတွေကလိုက်ပြီးတော့လောက်တဲ့အခါမှာဒီလိုတွေ့တယ်ဟုတ်တယ်မ idiopathic hypercalciuria ဘာကြောင့်မှမသိဘူးစီးထဲမှာ calcium သွားနေတဲ့လူတွေကိုကြည့်ရင်တဲ့သူတို့တွေရတဲ့ absorptive hypercalciuria ဥဝါစုပ်လို့ဥဝါ calcium တွေအများကြီးစုပ်ပြီးတော့စီးထဲမှာ calcium တွေအများကြီးထွက်တယ်အဲ့တော့တရားခန့်ဥတဲ့နောက်တစ်ယောက်ကလည်းသွားကြည့်တာမဟုတ်ပါဘူးတဲ့ calcium ကတရားခန့် kidney ပါတဲ့ renal hypercalciuria တွေ့လားဒီဘက်ကိုကြည့်နော်အဲ့တော့ကြောက်ကက်ကသူက calcium တွေကိုပြန်ဆုပ်အောင် reabsorption လုပ်အောင်အဲ့ဒါကိုမလုပ်တာအဲ့တော့ကြောက်ကကြောင့်မလို့ဖြစ်တာဆိုပြီးနောက်တစ်ယောက်က renal hypercalciuria
အဲ့တော့နောက်တစ်ယောက်ကကျတော့လေ idiopathic fasting hypercalciuria ဘာကြောင့်မှမသိဘူးငတ်လာပြီဟေးဆိုရင်ရှူရှူတဲ့ calcium တွေထွက်တယ်တဲ့နော်အဲ့တော့ဘာကြောင့်မှမသိတာမသိတာမှတချို့က GI ကိုပြစ်တယ် absorptive GI ကဝတ်တာနဲ့ calcium စုပ်လို့တယ်တချို့ကကျတော့ kidney ကိုပြစ်တယ်နော် kidney ကမှ calcium ကိုပြန်မစုပ်တာတဲ့နောက်တစ်ခုကတော့ဒီဟွာနော်ငတ်လာတဲ့ fasting အခြေအနေမှာဆိုရင်စီလန်းကြောင်းက calcium တွေထွက်လာတတ်တယ်အဲ့ဒါကြောင့်လို့ဖြစ်တာ idiopathic အဲ့ဒါ90%လောက်ရှိနော်နောက်တစ်ခုကြည့်အောင်နောက်တစ်ခုကကျတော့သွေးထဲမှာဟိုက calcium များလို့နောက်တစ်ခု hypercalcemia နော်သွေးထဲမှာ calcium များတဲ့အတွက်စီးထဲမှာများတယ် hypercalciuria အဲ့ဒါ10%နော်နောက်တစ်ခုကကျတော့ oxalate ကိုစီးထဲမှာများတာ oxalate များရင် oxalate က calcium ကိုပေါင်းတတ်တယ်ပေါင်းရင် calcium oxalate ဆိုပြီးဖြစ်တတ်တယ် hyperoxaluria အဲ့ဒါ9%နော်အဲ့တော့ဒီကသိကျင်လာပြီ oxalic acid ဘာလို့များတာလဲ anthrax ဥကြောင်းမလို့အဲ့တော့ hyperoxaluria 9%မှာဟောဒီအောက်က anthrax နဲ့ primary ဆိုပြီးတော့ပါတယ်တွေ့လား anthrax က 4.5 primary က 0.5 နှစ်ခုပေါင်းရင်5အဲ့တော့ပြောချင်တာ oxalic acid ရှူရှူထဲမှာများတာဥကနေစုပ်လို့နောက်တစ်ခုကကျ primary ဆိုတာမသိဘူးလို့ပြောတာနော်မသိဘူးပြတဲ့ oxalate တွေရှူရှူထဲကိုများနေတာပဲဟုတ်လားဘာကြောင့်မှမသိဘူးခက်ထားတော့အဲဆိုရင်တို့နောက်တစ်ခု calcium stone တွေဖြစ်ရတဲ့အကြောင်းရင်းက hyperuricosuriya အဲ့တော့ uric acid တွေတဲ့စီးထဲကိုအများကြီးပါလာလို့ uric acid တွေဘယ်ကမှစီးထဲကိုအများကြီးပါတော့ဆိုတော့လေတို့တွေ uric acid ဆိုတာဆဲမှာ nucleus ရှိတယ် nucleus ထဲက nucleus ထဲမှာ nuclear material purine တို့ pyrimidine တို့ဟုတ်တယ်မလားကြားဘူးလေနော်အဲ့တော့ purine တို့ pyrimidine တို့နောက်ဆုံးပြိုကွဲရင်ပျက်စီးရင် uric acid ဖြစ်တတ်တယ်အဲ့တော့ uric acid တွေများလာရင် hyperuricosuriya uric acid တွေစီးထဲမှာများလာတဲ့အခါမျိုးမှာဒီ uric acid stone တွေဖြစ်နိုင်တာပေါ့ uric acid stone ဖြစ်မယ်ဒါကလွယ်လေးဒီနားနည်းနည်းရှုပ်တယ်နော်အခုပြောနေတာ calcium stone ဖြစ်တာကိုပြောနေတာအဲ့တော့ uric acid စီးထဲပါတာနဲ့ဘယ်လိုလုပ် calcium stone ဖြစ်တာလဲပေါ့အဲ့ဒါကြောင့်ဒီလို uric acid တွေကစီးထဲကိုပါလာရင်သူတို့ဒီ calcium နဲ့ oxalate ကိုပေါင်းစေတယ်ပေါင်းစေပြီးတော့ calcium oxalate stone တွေကိုဖြစ်စေတယ်အဲ့ဒါကအကြောင်းချက်တစ်ခုနောက်အကြောင်းချက်တစ်ခုကကျတော့ calcium နဲ့ oxalate နဲ့ပေါင်းမှာကိုတားတဲ့ပစ္စည်းတွေကိုလျှော့ချပေးတယ်အဲ့ဒီ uric acid ကအဲ့တော့ calcium နဲ့ oxalate ပေါင်းမှာကိုတားမဲ့ပစ္စည်းကိုလျှော့ချပလိုက်တယ်ဆိုမှတော့တနည်းအားဖြင့်ပြော inhibitor တွေပေါ့နော် inhibitor တွေကိုလျှော့ချပလိုက်တော့တားမဲ့လူမရှိတော့ calcium နဲ့ oxalate ကဇွတ်တွေပေါင်းရောအဲကြောင့်မလို့ uric acid တွေစီးထဲမှာများရင် uric acid stone တွေဖြစ်နိုင်တယ်နောက်တစ်ခုကဒီအခုတို့ပြောနေတဲ့ calcium oxalate stone တွေလည်းဖြစ်နိုင်တယ်နားလည်မယ်နော်နောက်တစ်ခုကကြောင့် hypocitrate urea ကြောင့်တို့ဒီပါပြထားတယ်ဒီ citric acid တွေရှူရှူထဲမှာနဲတာပေါ့ citric acid ကအရေးကြီးတယ်ဗျ citrate ပေါ့ citrate နော် citric acid ကနေလာတာဥပမာဆိုရင်ဒီကလိမ္မော်သီးတို့တံမြာသီးတို့ရှောက်သီးတို့စားရင် citric acid ရတယ်အဲ့ဒီအသီးတွေကနေအဲ့ citric acid ကပြုတ်ကွဲသွားရင် citrate ဖြစ်သွားတာdissociate ဖြစ်သွားတာနော် citrate အဲ့ဒီကောင်တွေစီးထဲမှာနဲနေတာသူကမနဲရအောင်များမှဖြစ်မှာညားရင်အဲ့ဒီ citrate က calcium နဲ့ oxalate နဲ့ကိုမပေါင်းအောင်တားတယ်အခုကျတော့ citrate စီးထဲမှာနဲနေတာနဲနေတော့ calcium နဲ့ oxalate ကိုတားမဲ့လို့မရှိတော့တားမဲ့လို့မရှိတဲ့အတွက် calcium oxalate stone တွေဖြစ်တာအဲ့တော့ citric acid နဲရင်ဒါ calcium oxalate stone တွေဖြစ်တတ်တယ် citric acid ဘာလို့နဲတာတော့သူ့ရဲ့ cost တွေဒီဘက်မှာနော်မသိဘူးတဲ့ရှင်းသွားတာပဲနော်ဘာကြောင့်မှမသိဘူးတဲ့ရှူရှူထဲမှာ citrate တွေနဲနေတယ်နော်ပုံမှန်ဆိုရင်သူက citrate က320 mg ကျော်ရှူရှူထဲမှာပါမယ်320 mg ကျော်ရှူရှူထဲမှာ mg တောင်မှစီးထဲမှာမပါဘူးဆိုရင်သူက hypocitrate urea လို့ခေါ်တာပေါ့နော်အဲ့တော့ဘယ်အခါမျိုးမှာ citric acid နဲတဲ့တုံးဆိုတော့ acidosis တဲ့နော် acidosis ဆိုတာခဏကူမှာ acid တွေများလာနော် acid တွေများလာရင်ဘာဖြစ်တတ်တုံးဆိုရင် citric acid က renal ကနေထွက်မှာတားရတယ်တားလို့ hypocitrate urea ဖြစ်သွားတာနောက်က chronic diarrhea နာတာရှည်ဝမ်းလျှောနေအဲ့တော့ဝမ်းလျှောနေရင်သူကဥကနေပြီးတော့အထူးသဖြင့် large intestine ကနေ bicap တွေပြန်ဆုပ်တယ် bicap တွေကိုဆုပ်မှသွေးထဲမှာ bicarbonate တွေရောက်မှသူက acidosis ကို
acid ကိုကာကွယ်တာတကယ်လို့နာတာရှည် diarrhea ဖြစ်နေတယ် one shot နေဥကနေပြီးတော့ bicarbonate တွေကိုမစုံနိုင်သွေးထဲမှာ bicarbonate နည်းရင် acidosis ပဲ acidosis ဖြစ်တာ acidosis ဖြစ်ရင် citric acid စီးထဲကိုသွားမှာကိုတားတတ်တယ်တားရင်စီးထဲမှာ citric acid နည်းသွားတတ်တယ် citric acid နည်းရင် calcium နဲ့ oxalate ကိုတားမဲ့လူမရှိတော့အဲ့ဆိုရင် calcium နဲ့ oxalate ကပေါင်းတော့တာပေါင်းပြီးတော့ stone တွေဖြစ်တတ်တယ်ရနော်အဲ့တော့နောက်ထပ်20ရာခိုင်နှုန်းကတော့မသိဘူးတဲ့အဲ့မသိရင်ထားလိုက်တော့အဲ့တော့ calcium stone တွေဖြစ်စေတဲ့အကြောင်းရင်းတစ်ဝက်လောက်က idiopathic hypercalciuria idiopathic hypercalciuria cause တွေတို့ပြောလိုက်ပြီနော်ပြီးတော့နောက်တစ်ခုကသွေးထဲမှာ calcium များပြီးစီးထဲမှာ calcium များတယ်နောက်တစ်ခုကတော့ oxalate တွေစီးထဲမှာများတယ်စီးထဲမှာဘာကြောင့်များရတော့ဆိုတော့ android ဥပနေတာအဆုပ်လို့နောက်တစ်ခုကမသိဘူး primer လို့နော်နောက်တစ်ခု uric acid များရင် uric acid stone နဲ့ဖြစ်တယ် calcium stone နဲ့ဖြစ်တယ် citric acid နည်းရင် calcium stone တွေဖြစ်မယ်ဒါပဲအဲ့တော့ magnesium ammonium phosphate သွားရအောင်အဲ့တော့ magnesium ammonium phosphate က MAP triple stone လို့လည်းခေါ်တယ်အကြီးပဲသူက renal pelvis ထဲမှာဖြစ်တာstupide stone လို့လည်းခေါ်တယ်ဘာကြောင့်ဖြစ်တော့ဆိုရင်သူကတရားခံ infection ဗျ infection ဘယ်လို infection လို့ဆိုရင်urea splitting bacteria လို့မှတ်တာ urea ကို split ဆိုတာခွဲချမ်းလိုက်တဲ့ bacteria တွေ example ပြောပြဆိုရင်pseudomonas တို့ proteus ပေါ့နော် pseudomonas ပေါ့နော်အဲ့တော့ဒီကောင်ကဘယ်လိုတော့ဆိုရင်သူကညီငယ်ရဲ့စီးထဲမှာရှိတဲ့ urea ကိုဖြိုခွဲပလိုက်ပြီးတော့ ammonia ကိုထုတ်လိုက်တာ ammonia ကိုထုတ်လိုက်ပြီးတော့ ammonia ကသူကဒီငါညီရဲ့ urine ကို alkaline ဖြစ်စေတယ် ammonia သူက NH3 တွေပါတာကို alkaline ဖြစ်စေတယ်အဲ့တော့ alkaline ဖြစ်ပြီးရေးဆိုရင်အရင်တော့ပျော်ဝင်နေတဲ့နော်ပစ္စည်းတွေကဒီစီးထဲမှာမပျော်ဝင်တော့ဘဲနဲ့ဘောလုံးပေါ်လာတယ်ပေါ်လာပြီးတော့ဒီ magnesium တွေနဲ့သွားပေါင်း phosphate တွေနဲ့သွားပေါင်းပြီးတော့ magnesium ရဲ့ ammonia ရဲ့ phosphate ရဲ့အားလုံးပေါင်းပြီး stone ပြတ်သွားတာအဲ့တော့ပြောချင်တာ infection ဝင်လာတယ်အဲ့ဒီ infection က urea ကိုငါညီရဲ့ရှူရှူတွေက urea ကိုတောက်ဆင်းပလိုက်ပြီး ammonia ထုတ်တယ်အဲ့ဒီ ammonia က alkaline urine ကိုဖြစ်စေပြီးတော့နော်ဒီမပျော်ဝင်စေတော့ဘဲနဲ့ magnesium တွေ phosphate တွေ ammonia တွေပေါင်းသွားစေတယ်ဒါပဲနောက်တစ်ခုကတော့ uric acid များရင်ဒီက uric acid stone ဖြစ်မယ် uric acid ဘာလို့များရတာတော့ဆိုရင် cell တွေပေါက်ကွဲမှုများရင် uric acid များမယ် cell တွေပေါက်ကွဲမှုများတယ်ဆိုတာဥပမာဆိုရင်ဘလူယောဂမျိုးလို့ဆိုရင်ငါကြီးတို့ကိုရီးယားကားတဲ့ leukemia လို့နော် leukemia သွေးကင်ဆာ leukemia ကဘာဖြစ်တာဆိုတော့ WBC တာများတဲ့ယောဂတာနေများပြီအဲ့ WBC တွေကပေါက်ကွဲတော့သူ့ထဲက nucleus တွေကပြူရင်းတွေ pyrimidine တွေဒါတွေထွက်လာတာအဲ့ဒီကောင်တွေက metabolism လုပ်ရင်နောက်ဆုံးမှာ uric acid ဖြစ်တာနော်အဲ့တော့ပြောချင်တာခန္ဓာကိုယ်မှာ cell ပေါက်ကွဲမှုများရင် uric acid တွေများမယ် uric acid တွေကရှူထဲမှာ uric acid stone တွေဖြစ်စေတယ်အဲ့တော့ uric acid များတယ်သွေးထဲမှာများရင် hyperuricemia စီးထဲမှာများတယ် hyperuricuria နောက်တစ်ခုကတော့ uric acid stone တွေဘာလို့ဖြစ်တော့ဆိုတော့မသိဘူးလေเนาะ idiopathic ကထားတော့ system stone ကတော့နည်းနည်းလေးပဲရှိပါတယ်เนาะအဲ့တော့နော်တို့ဒီဘက်ဘယ်ဘက်ချမ်းကိုယဉ်ကြည့်မယ် it can therefore be appreciated that ဘာဖြစ်လို့ stone တွေဖြစ်တာဆိုတော့တဲ့ increased concentration of stone constituent စီးပြက်လာတဲ့အတွက် stone မှာပါဝင်မဲ့ပစ္စည်းတွေ concentration တွေများလာတယ်နောက်တစ်ခုက urine pH ပြောင်းတဲ့အတွက်နော်အဲ့တော့တချို့ stone တွေက alkaline pH မှာဆိုရင် stone တွေပိုဖြစ်တတ်တယ်ဥပမာဆိုရင်ဒိုဆောနာပြောခဲ့တဲ့ MAP နော် magnesium ammonium phosphate ဒီလိုမျိုးတွေဆိုရင် alkaline pH မှာ stone တွေပိုဖြစ်တတ်တယ်နော်နောက်တစ်ခုက decrease urine volume ဒါကတော့ဒီကရေတောက်နေတယ်စီးပေါက်နေတယ်နော်စီးပေါက်နေ stone တွေဖြစ်တတ်တယ်နောက်တစ်ခုက bacteria တွေက stone ဖြစ်စေတယ်ဒါဆောနာပြောခဲ့တယ်နော်နောက်ဒီဘက်ကိုကြည့်ဒါပေမဲ့လည်း many calculi occur calculi ဆိုတာအများပါနော် occur in the absence of these factors ဒါပေမဲ့လည်းခင်ဗျားဆောနာပြောခဲ့တဲ့ဘယ်ဘက်က၄ချက်မဟုတ်ဘဲနဲ့လည်း stone တွေဖြစ်နေကြတာပဲတဲ့လူတွေအားတဲ့အဲ့ဒါကြတော့ဘာလို့ဖြစ်တာတော့ဘာလို့ဆိုရင်အောက်ကအဝါရောင်လေးကိုပဲသွားလိုက်တော့ deficiency ရဲ့ inhibitors တားမဲ့လူမရှိဘူးဒိုဆောနာပြောခဲ့တဲ့ calcium နဲ့ oxalate တားထားတယ်ဘယ်သူကတော့ citric ကဟုတ်တော့ citric ရှိရင် citric acid citrate ရှိရင် calcium နဲ့ oxalate ကမပေါင်းဘူး
တကယ်လို့များ deficiency ရဲ့ inhibitor အဲ့လိုတားမဲ့လူမရှိရင်ပေါင်းကုန်မှာပေါ့အဲ့တော့တားမဲ့လူတွေကဘယ်သူတွေတော့ citrate အဲ့တော့ဒုတိယအကြောင်းမှာ citrate တွေ့လားအဲ့တော့ငန်းကြီးကျန်တာတွေတော့ချက်ပြီးတော့ pyrophosphate diphosphonate osteopontin neprocalcin glycosaminoglycan အကုန်ချက်ရမယ်အဲ့ဒါတွေက inhibitors တွေဒီကောင်တွေနည်းသွားတယ်မရှိဘူးဆိုရင် stone တွေဖြစ်မယ်နော်အဲ့တော့ deficiency inhibitor ရဲ့အပေါ်မှာ postulate ဆိုတာတွေရှင်းပြ it has been postulated that postulate ဆိုတာထင်တယ်လို့ပြောတာဒါပေမဲ့လမ်းဘေးကသံတော်သားကျွန်တော်တော့ဒီလိုထင်တယ်ပြဆိုပြောရင်တော့ဘယ်သူမှလက်ခံမှာမဟုတ်ဘူးလေအဲ့တော့ postulate ဆိုတာတကယ်ပညာရှင်ပညာတတ်ကနေပြီးတော့ဒီလိုထင်တယ်ဆိုပြီးတော့ပြောပြတာအဲ့ဒါကို postulated နော်အဲ့တော့ stone တွေဒီတဲ့ကင်ဒီယာနှစ်ဖက်ရှိတယ်ဒါပေမဲ့80%ကတစ်ဖက်ထဲမှာနော် stone များဆိုတာတစ်ဖက်ထဲမှာဖြစ်တယ် favored site ဘယ်လိုနေရာမှာဖြစ်တတ်တော့ဆိုရင်ဒူဆောနာပြခဲ့တယ် major calyx minor calyx renal pelvic နော်ပြည့် bladder အဲ့တော့ ureter မှာဖြစ်တာနည်းတယ်ဆိုတဲ့သဘောပေါ့နော်နောက်ကြောင့်ဒီ renal pelvic မှာဆိုရင်ဒီကောင်တွေကခက်သေးသေးပဲဒါချက်ပြီးတော့နော်အဲ့တော့ stone လေးတွေကများစွာဖြင့်နော်ဒီဘယ်လိုပုံစံတွေရှိတဲ့တော့ may have ဒီလိုပုံစံရှိကောင်းရှိမယ် smooth contour ဒါကတော့ပြောင်ကြောလေးနော်ဒါမှမဟုတ်ရင်တစ်ခါလေးကြမ်းရှာရှာပုံစံနော် uric acid ဆိုရင် metutu တို့အချွန်နေနဲ့ကျဲပုံစံမျိုးရှိနေတဲ့ stone ကကြတော့ကျဲပုံစံမျိုးရှိနေတဲ့ stone ကကြတော့ဘာ stone လို့ calcium stone နော် calcium stone တွေဆိုချွန်တက်အဲ့လိုပုံစံအဲ့တော့ irregular ပုံပြပန်းပြ jack ဆိုတာတွတ်လိုက်ဟိုခတ်တွတ်တော့နော် spike Q ဆိုတာအချုံနေဖြစ်တယ်နောက်ဆုံးကြည့်တခါလေး many stones are found within one kidney တစ်ဖက်ထဲမှာ stone တွေ5လုံး6လုံး10လုံးအဲ့လိုမျိုးတွေလည်းတွေ့တာမျိုးရှိပါတယ်နော် Stockholm ဆိုတာဒုတိယကဘာကြောင့်ဖြစ်တော့ Stockholm MEP ဟုတ်လား magnesium ammonium phosphate triple stone လို့လည်းခေါ်တယ် stupide stone လို့လည်းခေါ်တယ်သူကတမင်ဂျိုလိုပုံစံမျိုး renal pelvis ထဲမှာဖြစ်တာနော်သူက branching တွေခေါ်တဲ့ branching တွေရှိတယ် branching structure ယောဂလက္ခဏာ clinical feature အဲ့တော့ stone ဒီ obstruct urinary flow ရှူလမ်းကြောင်းကိုသူကပိတ်မယ်ပိတ်ပြီးတော့နံရံကိုဖြဲရင်အာစာတွေဖြစ်မယ်နံရံတွေပြဲပြီးတော့နောက်ဆုံးသွေးတွေထွက်မယ်နော် may present without symptoms တခါလေဘာယောဂမှတော့မပြပဲနဲ့လေတတ်တယ်လို့တခါလေကြတော့လေ significant renal damage ကင်နီပြတ်သွားအောင်ဒီလောက်တတ်တယ်အဲ့တော့ smaller stone ကတိတိလေးလားကြီးလားဟုတ်လားတိတိလေးတွေဆိုရင်ဒီက stone ကလေ ureter နဲ့တည်သွားတယ်အဲ့တော့ ureter အခေါင်းပါတဲ့ organ တဲ့လားအဲ့တော့တို့တွေပြောခဲ့တယ်အခေါင်းပါတဲ့ organ တွေက GI tract အခေါင်းပါတယ် gallbladder အခေါင်းပါတယ် urinary bladder အခေါင်းပါတယ် ureter အခေါင်းပါတယ်အဲ့လိုခလေပါ hollow organ တွေအခေါင်းပါတဲ့ကောင်တွေနာပြီဖြစ်ဆိုရင် colicky pain လို့ခေါ်တယ်ဟုတ်လားနာပြီဆိုရင် EDS လို့လည်းသုံးတယ် ILEUS EDS နော် colicky pain တားနေကိုနာတယ်လို့ပြောတယ်နော်အဲ့တော့ smaller stone တွေကတားနာတယ်နော်အဲ့ဒီသိရကြောက်ရတယ် smaller stone larger stone တွေကတော့တခါလေတိတ်လေးနေတာဗျာဥပမာဆို stupide stone လို့ဆိုအကြီးတောင်ဖြစ်တယ်ဟုတ်တယ်မလားသူကတိတ်လေးနေတာ remain silence ပြီးရင်သူတို့ဒီ ureter ထဲကိုမဝင်နိုင်ဘူး cannot enter the ureter အဲ့တော့သူတို့ကအရင်ကြီးမနာဘူးတိတ်လေးနေတတ်တယ်ဒါပေမဲ့ present with hematuria ရှူစီးသွားရင်တော့စီးအနေအောင်တွေထွက်တတ်တယ်ဘာဖြစ်လို့ stone ကညီငယ်စီးသွားတိုင်း stone ကိုသွားပြီးလှုပ်တယ်လှုပ်တော့ stone ကသူကနံရံတွေကိုပုတ်တယ် stone အကြီးတဲ့နံရံတွေကိုပုတ်ပြီးတော့ hematuria နဲ့အဓိကလာတတ်တယ်နော်ပြီးရင် stone တွေဒီ infection ဝင်တတ်တယ်အဲ့ဒီသိပြီးသားအဲ့တော့ effects လို့ပဲပြော complication လို့ပဲပြောနော်တို့တွေ gallbladder တော့လို့ပြောသုံးချင် fake ပေါ့နော်သူကကံကြမ္မာလို့ပဲပြော renal stone တွေဒီနောက်ဆက်တွဲဘာတွေဖြစ်တတ်တော့အဲ့တော့90%အသက်30နဲ့50ကြာဒါကတော့သူတေသနာတစ်ခုနဲ့တစ်ခုမတူယောက်ျားနဲ့မိန်းမယောက်ျားပူဖြစ်တယ်လို့ပဲမှတ်မယ်ဒါပေမဲ့တချို့သူတေသနာတွေမှာမိန်းမပူဖြစ်တယ်စသဖြင့်တွေရှိတယ်အဲ့တော့ယောက်ျားမိန်းမကတော့ဒါတချို့သူတေသနာတွေမဆိုင်ပါဘူးတဲ့နော်မဆိုင်ဘူးတဲ့ဟိုရေနည်းနည်းတောက်ရင်ဘယ်သူဖြစ်မှာပဲတဲ့နော် protein အများကြီးစားရင်လည်း uric acid တွေများပြီး stone ဖြစ်မှာပဲတဲ့ဒါမျိုးပြောတာနော်အဲ့တော့သူ့ရဲ့နောက်ဆက်တွဲက quiescent calculus quiescent ဆိုတာငြိမ်နေတာကိုပြောတာ lie dormant ဆိုတာတိတ်ငြိမ်နေ for a long period အဲ့တော့ stone တွေကတချို့ stone တွေကငြိမ်နေတယ် during which time ဒါပေမဲ့ငြိမ်နေတယ်ဆိုပေမဲ့အတွင်းထဲမှာတော့ progressive destruction of renal parenchyma ကြောက်ကရဲ့ parenchyma တွေကိုတဖြည်းဖြည်းနဲ့ဖြတ်စည်းတာပေါ့နော်
အဲ့တော့ပေမခိုင်းဆိုတာပါလေအများရမှတ်တာငါကြီးရခဏကို organize ကိုနှစ်ခုနဲ့တိစောက်ထားတယ်အဲ့ဒါပေမခိုင်းရဲ့မိဆန်ခိုင်းရဲ့အဲ့တော့ပေမခိုင်းလို့ခေါ်တခါလေး sorry ပေမခိုင်းဆိုတာဟိုသူ့ရဲ့အဓိပ္ပာယ်ကိုပြောပြဆိုရင်အဓိကလုံးလုံးတဲ့ဆဲအဲ့တော့ organize ကိုတိစောက်ထားတာပေမခိုင်းရဲ့မိဆန်ခိုင်းရဲ့အဲ့တော့ example တစ်ခုပြောပါဆိုရင် liver ပဲဆိုကြပါစို့ liver မှာအဓိကလုံးလုံးတဲ့ဆဲဟာ hepatocyte အဲ့ဆိုရင် hepatocyte ဒီပေမခိုင်းအဲ့ဒီ liver cell လေးကိုအစားအသောက်တွေကျွေးနေတဲ့ဘေးကသွေးကြောတို့လင်ကြောတို့နာကြောတို့စသဖြင့်ပေါ့ဒါတွေကိုကျတော့မီဆန်ခိုင်းလို့ခေါ်တယ်အဲ့တော့ပြောချင်တာ organ မှာပေမခိုင်းရှိတယ်မီဆန်ခိုင်းရှိတယ်ဥပမာဆိုရင်ဒီကအခု kidney မှာအဓိကလုံးလုံးနေတဲ့ cell ကိုပေမခိုင်းလို့ခေါ်တယ်အဲ့ဆိုရင်အဓိကလုံးလုံးတာဘယ်သူတော့ nephron တွေပေါ့ nephron လိုက်လုံးနေတဲ့ cells တွေအဲ့ cells တွေကိုပေမခိုင်းလို့ခေါ်တယ်အဲ့တော့ပြောချင်တာ stone ရှိရင်အဲ့ cell တွေတဖြည်းဖြည်းနဲ့သေးကုန်တယ်သေးကုန်ရင်ငါကြီးရှူကနေပြီးတော့ယူရီးယားတွေကိုမထုတ်နိုင်တော့ဘူး။အဲ့ဒီရှူပေါတဲ့ရွယ်ချက်ကယူရီးယားတို့ခရီးတနင်းတို့အပြင်ကိုဆွတ်ထုတ်ချင်လို့အဲ့တော့အခုကနီပြက်ပြီးပေမခိုင်မှာပြက်ပြီးဆိုရင်ယူရီးယားတွေစီးတဲ့ကမထွက်ရင်သွေးထဲကိုများလာမယ်။အဲ့တော့ယူရီးမီယာဒါပထမလက္ခဏာ။အဲ့တော့ငါကြီးကြောက်ကပြက်မပြက်သိချင်းယူရီးယားကိုသွေးထဲမှာစစ်ကြည့်ရတယ်။ယူရီးယားလည်းစစ်လို့ရတယ်ခရီးတနင်းလည်းစစ်လို့ရတယ်။ secondary infection usually supervenes အဲ့တော့ stone တွေဖြစ်ပြီးဆိုရင် infection တွေကနောက်ကလိုက်ပြီးတော့ဝင်လာတယ်နော်ပူးတွေပေါက်တယ်ပိန်ဒါ85ရာခိုင်နှုန်းကတော့ကြောက်ကတ်မှာစတုံးဖြစ်ပြီဆိုရင်တအားနာတယ်တအားဟိုဒီကြောက်ကတ်နာတာဘာနဲ့မှမတူတအားနေုံနာနော်လူးလိမ့်နေအောင်နာအဲ့တော့ fixed renal pain in the renal angle ဘယ်နေရာနာတဲ့တုံးဆို renal angle ဆိုတာငါဒီခါထောက်လိုက်ရင်လက်မရှိတဲ့နေရာအဲ့ဒါ renal angle ပဲနော် posterior ဒီအနောက်မှာဘယ်နေရာမှာဆိုရင် in theဒီအနောက်မှာဆိုရင် renal angle ပေါ့ခါထောက်လိုက်နော်လက်မရှိတဲ့နေရာအနောက် renal angle ရှေ့မှာဆိုရင် hypochondria အဲ့တော့ညီငယ်တို့ anatomy က bite ကို9ပိုင်းပိုင်းထားဟုတ်တယ်မလားနော်9 region ခွဲထားတယ်အဲ့တော့ရှေ့မှာဆိုရင် hypochondria အဲ့ဒီနေရာတွေကနာတဲ့တယ်ပြီးရင် walls of movement လှုပ်ရှားရင်နာတယ်အထူးသဖြင့်လှေကားတွေပါအပေါ်တက်ရင်နာတယ်ဘာဖြစ်လို့လဲ muscle contraction အဲ့တော့ kidney ကိုဘေးက muscle တွေပတ်ထားတာနော်အဲ့တော့ဘေးမှာ muscle တွေရှိတာဖြစ်ခြင်းကြောင့်ငါကြီးကလေကားတက်လိုက်ရင် muscle contraction ဆိုရင် kidney ကိုတွားပြီးတော့ညှက်တယ်နာတတ်တယ်နောက်တစ်ခုငါကြီးရဲ့ stone က ureter ထဲမှာရှိတာနာတယ်တို့ပြောပြီးပြီ ureter hollow organ ဟုတ်တော့အဲ့ထဲမှာ stone ရှိတယ်ဆိုရင်သူက peristalsis နဲ့ peristalsis နဲ့ဒီ stone ကိုထုတ်ဖို့ကြိုးစားတာအဲ့လို peristalsis လုပ်တဲ့အချိန်တအားနာတာအဲ့ဒါကို immunizing pain မခံရတာနာတယ်နာလုံးအကြည့်လို့ vomiting profuse sweating သူက sympathetic activation တွေ sympathetic ကို parasympathetic ကိုနှစ်ခုစလုံးဖြစ်ကုန်ခန္ဓာကိုယ်မှာ stimulation တွေတအားရပြီနော်အဲ့တော့ချွေးတွေတအားပြန်တယ်ဒါ sympathetic နော်အန်းကုန်တယ်အဲ့တော့ sympathetic ကများတော့ parasympathetic ရဲ့ action က vomiting ဒါပေမဲ့တအားနေကို sympathetic များတော့ကြည့်ရင် sympathetic က parasympathetic ကိုကျော်သွားတဲ့အခါမျိုးတွေမှာဒီ sympathetic ကြောင့်လည်း vomiting တွေဖြစ်ကုန်တယ်လို့ပြောတာနော်နောက်တစ်ခုက smaller gravel stone အဲ့ဒီကြောက်ကပ်မှာကြောက်ဖြစ်ရင်ဟာအကြီးဆိုရင်ပိုကြောက်တယ်အဲ့လိုမဟုတ်တော့ငါညိုတကယ်ကိုတေလောက်အောင်နာကျင်အောင်နော်ဖြစ်အောင်လုပ်တာ smaller gravel stone gravel ဆိုတာကြောက်စစ်တုံးတွေတိတိလေးအဲ့တော့တီးတဲ့ကောင်ကအနေနဲ့ပုံများတယ် hazardous ကစီကျူပဲဟုတ်နော်ကြောက်တုံးအကြီးတွေဆိုရင်သူကတို့လူတဘာဝကြီးရင်ကြောက်တာကြီးရင်မကြောက်နဲ့နော်ကြီးရင်သူကငြိမ်ငြိမ်လေးနေတာ silent နော်ဒါပေမဲ့နိုင်ရကိုဖျဲပြီး maturity ရတော့လာတယ် stone တိတိလေးတွေကမှတအားနေနာ colic most intense forms of pain တွေ့လားအဲ့တော့ဒီလူမှန်အခေါင်းရှိတဲ့ organ တွေနိုင် colic လို့ခေါ်တယ်လို့သူပြောခဲ့တာနော်အဲ့တော့ ureter ပိတ်တယ် urethral obstruction အဲ့တော့ ureter ပိတ်ရင်ကြောက်ရတယ်ညီငယ်ဒီမှာခက်ပြီးဟောဒီဘက်ကပုံလေးကိုကြည့်ဟောဒီမှာ ureter ပိတ်သွားရင်စီးတွေကမဆင်းနိုင်တော့အဲ့ဆိုရင်ငါကြီးရဲ့ကြောက်ကတ်ထဲမှာရှူတွေနဲ့ပြည်လာအဲ့ဒါကို hydronephrosis လို့ခေါ်တယ်ခဏလေးတို့ပြောပြနော် hydro ဆိုတာရေပေါ့ nephro ဆိုတာကြောက်ကတ်ထဲမှာရေတွေပြည်လာတဲ့အိုးစစ်ယောဂါပေါ့နော်အဲ့ဒါခဏလေးပြော hematuria ဒါကတော့ larger stone တွေထပ်ပြီးဖတ်မပြတော့ဘူးနော် larger stone တွေဒီရှူပေါက်ရင်သွေးပါတတ်တယ်အဲ့တော့ C ဒီဘယ်လိုပုံစံလဲ smoky urine smoky ဆိုတာခက်နောက်နော်အဲ့ဒါသွေးတွေပါတာ hematuria ဆိုတာမှတ်ထား RBC တွေပါမတူဘူးနော်အဲ့ဒီလိုစကလုံးလွဲတတ်တယ် hemoglobin urea နဲ့လွဲတတ်တယ် hemoglobin urea hemoglobin တွေပါhematuria RBC တွေပါအဲ့ဒီပြရ
အဲ့တော့ superimpose infection တွေပိုးတွေထပ်ပြီးဝင်တတ်တယ်အဲ့တော့ပိုးဝင်ငါကြီးဖျားလိုက်မယ်ဘာကြောင့်လဲအဲ့ဒီခန္ဓာကိုယ်ရဲ့ပရိဝေယဝင်လာရင်ညီကရဲ့ immune cell ကပြန်ချနေတယ်အဲ့တော့ immune cell ကပြန်ချပြီးဆိုရင် cytokines တွေထုတ်တယ်အဲ့ cytokines တွေမှာ interleukin 1ဖျားတတ်တယ် interleukin 1ကြောင့်လို့ဖျားတာအဲ့ကြောင့်လို့ interleukin 1ကို pyrogen လို့ခေါ်တယ် pyro py ကို pyro ဆိုတာပူတာ gen ဆိုတာဖြစ်စေတာပူတာကိုဖြစ်စေတယ် pyrogen လို့ခေါ်တယ်နော်အဲ့တော့ဒီ pyrogen တွေ interleukin 1တွေထွက်ရင်ညီငယ်ဖျားလာတယ်အဲ့တော့ဘလို့ဖြစ်တာအောင်ဆိုရင်အဲ့ဒီ pyrogen တွေကညီငယ်ရဲ့ brain မှာရှိတဲ့ hypothalamus ကိုတွားပြီးတော့ temperature set point ကိုပြောင်းလိုက်တယ်ဟာဘလို့လဲပုံမှန်ဆိုညီငယ်ရဲ့ body က37 degree Celsius ရှိတယ်37 degree Celsius မှာပဲထိန်းထားတာအဲ့တော့တကယ်လို့များညီငယ်ခန္ဓာကိုယ်ဘက်တီးရီးယားဝင်ပြီးဟေ့ဆိုရင်ညီငယ်ရဲ့ immune cell တွေကချတယ်ချရင် immune cell က pyrogen interleukin 1ကိုထုတ်တယ် interleukin 1ကနေပြီးတော့ hypothalamus ကိုတွားပြီးတော့လိန်ပြောတယ်ဘလို့လိန်ပြောတော့ဆိုတော့ခဏခန္ဓာကိုယ်က39မရှိဘူးခဏခန္ဓာကိုယ်ကြီးအေးနေတယ်လို့တွားပြောတာဟုတ်လားအဲ့ pyrogen က hypothalamus ကိုတွားပြောတာပြောတဲ့အတွက် hypothalamus ကသူ့ခန္ဓာကိုယ်တကယ်အေးနေတယ်မှတ်ပြီးတော့ပူအောင်လုပ်တော့တာအဲ့ကြောင့်မလို့ခန္ဓာကိုယ်က fever ရလာတာအဲ့ဒါ pyrogen ကြောင့်လို့ဖြစ်တာနော် pyrogen temperature set point ကိုတွားပြီးပြောင်းလိုက်တာဘာကိစ္စခန္ဓာကိုယ်ကြီးပူအောင်လုပ်ရတာလို့ဆိုညီကမေးရင်အဲ့ဒါခန္ဓာကိုယ်မှာပူလာတာကပိုးတွေကိုတတ်တာပိုးတွေကိုတတ်တဲ့ mechanism တစ်ခုပဲခန္ဓာကိုယ်မှာပူလာတယ်ဒါပေမဲ့တအားနဲ့ပူလာရင်တော့မကောင်းဘူးနော်အဲ့တော့တို့သိတော့ဆို42 degree Celsius ထိပူလာပြီဆိုတော့ hypothalamus ကမရတော့ဖြတ်ချအဲ့တော့ပိုးမပူနိုင်တော့နော်အဲ့တော့ခန္ဓာကိုယ်ကပူအောင်လုပ်တော့တာပေါ့နော်ညီငယ်ရဲ့ pyrogen က hypothalamus ကိုတော့ပြောလိုက်ရင်ခန္ဓာကိုယ်ကtemperature set point hypothalamus ကပြောင်းပြီးပူအောင်လုပ်တော့တာအဲ့တော့ပူအောင်ဘယ်လိုလုပ်တော့နှစ်နည်းနဲ့လုပ်တယ်နံပါတ်1က muscle contraction နံပါတ်2က vasoconstriction အဲ့ဒီနဲ့နှစ်နည်းနဲ့အဲ့တော့ muscle contraction လုပ်လိုက်ရင် muscle က ATP ထွက်တယ်ဒီ contraction လုပ်ခြင်းအပြင် heat လည်းထွက်တယ်အဲ့တော့ heat ထွက်တယ်အဲ့လို muscle contraction လေးဖြစ်သွားတာ chills လို့ခေါ်တယ် chills ဆိုတာချမ်းသွားတာချမ်းတာဘာကြောင့်လဲ temperature set point ကိုပြောင်းလိုက်တဲ့အတွက်ခန္ဓာကိုယ်ကအေးတယ်လို့ထင်သွားတာအဲ့ချိန်မှာ chill ဖြစ်တာ chill ဖြစ်ပြီးရတယ်တပြိုင်တည်း muscle contraction နောက်ကလိုက်တာအဲ့ကြောင့်မလို့ chill ဆိုတာခဏလေး muscle contraction ဖြစ်သွားတာဘာကြောင့်ဖြစ်တာအေးလို့ဖြစ်တာအဲ့ဒါ chill ပဲနော်နောက်တစ်ခု pyuria ပြည်တွေရှူရှူထဲမှာပါလာအဲ့ဒါညီငယ်ရဲ့ပိုးကောင်ကိုပြန်ချတဲ့ neutrophil တွေတေးရင်ပြည်ဖြစ်တာအဲ့ကြောင့်မို့ pass in the urine variable amount ဆိုတာနည်းမယ်များရင်များမယ်လို့ပြောတယ်နော် stone lead to increase white blood cell in the urine even if the absence of infection ဒါပေမဲ့ဒီ neutrophil တွေ WBC တွေတွေ့တိုင်းတော့ဒါ infection လို့မပြောပါနဲ့တဲ့ဘာဖြစ်လို့ stone ကိုယ်တိုင်က stone ကဒုက္ခနာကိုယ်က foreign body ပဲအဲ့တော့ stone ဖြစ်ပြီးခေဆိုရင်ဒီက immune cell တွေကရန်ကူပြီးသွားချတတ်တယ်အဲ့တော့ WBC ကောက်တက်တိုင်း infection လို့တော့မပြောနဲ့တဲ့ဒီ stone ကိုယ်တိုင်ကလည်းWBC ကောက်တက်တတ်တယ်နောက်တစ်ခုက hydronephrosis ညီငယ်တကယ်လို့ stone ဟာဒီပုံကြည့်ယူရီတာမှာသာပိတ်ပြီးဆိုရင်စီးတွေကအောက်မဆင်းနိုင်ဘူးမဆင်းနိုင် hydro စီးတွေနဲ့ကင်နီယာပြည့်လာမယ် nephro ကင်နီယာပြည့်လာမယ်အိုးစစ်ဆိုတာယောဂအဲ့တော့ကြောက်ကပ်မှာရေတွေနဲ့ပြည့်လာတဲ့ယောဂနောက်ပိုင်းတစ်ပြေးပြေးနဲ့ကြောက်ကပ်ပြတ်သွားမယ်ကြောက်ကပ်ပြတ်တယ်ဆိုတာသူ့ရဲ့ပုံမှန် function မလုပ်နိုင်တော့ယူရီယာမထုတ်တော့ဘူး creatinine တွေကိုရှူတဲ့မထုတ်နိုင်တော့နော်အဲ့ဒါဆိုလာရင် phosphate တွေကိုမထုတ်နိုင်တော့ဘူးအဲ့ဒါဆိုလာရင် hydrogen ion တွေကိုထုတ်နိုင်တော့အဲ့တော့နာတာချေးလာရင် chronic နောက်တစ်ခုကြည့်တကယ်လို့ညီငယ် stone ဟောဒီစီးသွားတဲ့လမ်းကြောင်းထဲမှာရှိနေတယ်ဆိုရင်အဲ့ဒီကောင်နန်းရံပုတ်နန်းရံခဏစွပါများရင်ဆဲတွေကပျက်စီးမယ်ပျက်စီးရင်ပြန်ပွားမယ်ပြန်ပွားရင်အခါတသန်းမှတစ်ခါ DNA မှားတယ်ခဏဆဲပျက်စီးရင်ခဏ DNA မှားမယ် DNA တွေမှားရင် point တစ်ချိန်မှာDNA မှားတယ်ဆိုတော့ mutation ကိုပြောတာနော် mutation အခါမသိရင်ကင်ဆာဖြစ်သွားမယ်အဲ့တော့ဘာကင်ဆာလို့ဆိုရင် squamous cell carcinoma โอเคအဲ့ဆိုရင်ဒီလောက်ပါနော် thank you and good night oh sorry good night အဲ့တော့ uric acid တွေများလာရင် hyperuricemia uric acid တွေစီးထဲမှာများလာတဲ့အခါမျိုးမှာဒီ uric acid stone တွေဖြစ်နိုင်တာပေါ့
uric acid stone ဖြစ်မယ်ဒါကလွယ်လွယ်လေးဒီနာနည်းနည်းရှုပ်တယ်နော်အခုပြောနေတာ calcium stone ဖြစ်တာကိုပြောနေတာအဲ့တော့ uric acid စီးတဲ့ပါတာနဲ့ဘယ်လိုလုပ် calcium stone ဖြစ်တာလဲအဲ့ဒါကကြဒီလို uric acid တွေကစီးတဲ့ကိုပါလာရင်သူတို့ဒီ calcium နဲ့ oxalate ကိုပေါင်းစေတယ်ပေါင်းစေပြီးတော့ calcium oxalate stone တွေကိုဖြစ်စေတယ်အဲ့ဒါကအကြောင်းချက်တစ်ခုနောက်အကြောင်းချက်တစ်ခုကကျတော့ calcium နဲ့ oxalate နဲ့ပေါင်းမှာကိုတားတဲ့ပစ္စည်းတွေကိုလျှော့ချပေးတယ်အဲ့ဒီ uric acid ကအဲ့တော့ calcium နဲ့ oxalate ပေါင်းမှာကိုတားမဲ့ပစ္စည်းကိုလျှော့ချပလိုက်တယ်ဆိုမှတော့တနည်းအားဖြင့်ပြော inhibitor တွေပေါ့နော် inhibitor တွေကိုလျှော့ချပလိုက်တော့တားမဲ့လူမရှိတော့ calcium နဲ့ oxalate ကဇွတ်တွေပေါင်းရောအဲကြောင့်မလို့ uric acid တွေစီးထဲမှာများရင် uric acid stone တွေဖြစ်နိုင်တယ်နောက်တစ်ခုကဒီအခုတို့ပြောနေတဲ့ calcium oxalate stone တွေလည်းဖြစ်နိုင်တယ်နားလည်မယ်နော်နောက်တစ်ခုကကြောင့် hypocitrate urea hypocitrate urea ကြောင့်တို့ဒီပါပြထားတယ်ဒီ citric acid တွေရှူရှူထဲမှာနဲတာပေါ့ citric acid ကအရေးကြီးတယ်ဗျ citrate ပေါ့ citrate နော် citric acid ကနေလာတာဥပမာဆိုရင်ဒီကလိမ္မော်သီးတို့တံမြာသီးတို့ရှောက်သီးတို့စားရင် citric acid ရတယ်အဲ့ဒီအသီးတွေကနေအဲ့ citric acid ကပြုတ်ကွဲသွားရင် citrate ဖြစ်သွားတာဒဆိုဆေးဖြစ်သွားတာနော် citrate အဲ့ဒီကောင်တွေစီးထဲမှာနဲနေတာသူကမနဲရအောင်များမှဖြစ်ပါတယ်ညားရင်အဲ့ဒီ citrate က calcium နဲ့ oxalate နဲ့ကိုမပေါင်းအောင်တားတယ်အခုကျတော့ citrate စီးထဲမှာနဲနေတာနဲနေတော့ calcium နဲ့ oxalate ကိုတားမဲ့လို့မရှိတော့တားမဲ့လို့မရှိတဲ့အတွက် calcium oxalate stone တွေဖြစ်တာအဲ့တော့ citric acid နဲရင်ဒါ calcium oxalate stone တွေဖြစ်တတ်တယ် citric acid ဘာလို့နဲတာတော့သူ့ရဲ့ cost တွေဒီဘက်မှာနော်မသိဘူးတဲ့ရှင်းသွားတာပဲနော်ဘာကြောင့်မှမသိဘူးတဲ့ရှူရှူထဲမှာ citrate တွေနဲနေတယ်နော်ပုံမှန်ဆိုရင်သူက citrate က320 mg ကျော်ရှူရှူထဲမှာပါမယ်320 mg ကျော်ရှူရှူထဲမှာ mg တောင်မှစီးထဲမှာမပါဘူးဆိုရင်သူက hypocitrate urea လို့ခေါ်တာပေါ့နော်အဲ့တော့ဘယ်အခါမျိုးမှာ citric acid နဲတဲ့တုံးဆိုတော့ acidosis တဲ့နော် acidosis ဆိုတာခဏကူမှာ acid တွေများလာနော် acid တွေများလာရင်ဘာဖြစ်တတ်တုံးဆိုရင် citric acid က renal ကနေထွက်မှာတားရတယ်တားလို့ hypocitrate urea ဖြစ်သွားတာနောက်က chronic diarrhea နာတာရှည်ဝမ်းလျှောနေအဲ့တော့ဝမ်းလျှောနေရင်သူကဥကနေပြီးတော့အထူးသဖြင့် large intestine ကနေ bicap တွေပြန်ဆုပ်တယ် bicap တွေကိုဆုပ်မှသွေးထဲမှာ bicarbonate တွေရောက်မှသူက acidosis ကိုacid ကိုကာကွယ်တာတကယ်လို့နာတာရှည် diarrhea ဖြစ်နေတဲ့ဝမ်းလျှောနေရင်ဥကနေပြီးတော့ bicarbonate တွေကိုမဆုပ်နိုင်သွေးထဲမှာ bicarbonate နဲရင် acidosis ပဲ acidosis ဖြစ်တာ acidosis ဖြစ်ရင် citric acid စီးထဲကိုသွားမှာကိုတားတတ်တယ်တားရင်စီးထဲမှာ citric acid နဲသွားတတ်တယ် citric acid နဲရင် calcium နဲ့ oxalate ကိုတားမဲ့လူမရှိတော့အဲဆိုရင် calcium နဲ့ oxalate ကစွတ်ပေါင်းတော့တာပေါင်းပြီးတော့ stone တွေဖြစ်တတ်တယ်ရနော်အဲ့တော့နောက်ထပ်20ရာခိုင်နှုန်းကတော့မသိဘူးတဲ့အဲ့တော့မသိရထားလိုက်တော့အဲ့တော့ calcium stone တွေဖြစ်စေတဲ့အကြောင်းရင်းတစ်ဝက်လောက်က idiopathic hypercalciuria idiopathic hypercalciuria cause တွေတို့ပြောလိုက်ပြီနော်ပြီးရင်နောက်တစ်ခုကသွေးထဲမှာ calcium များပြီးစီးထဲမှာ calcium များတယ်နောက်တစ်ခုကတော့ oxalate တွေစီးထဲမှာများတယ်စီးထဲမှာဘာကြောင့်များရတော့ဆိုတော့ android ဥဝနေတာဆိုလို့နောက်တစ်ခုကမသိဘူး primer တော့နော်နောက်တစ်ခု uric acid များရင် uric acid stone တွေဖြစ်တယ် calcium stone တွေဖြစ်တယ် citric acid နဲရင် calcium stone တွေဖြစ်မယ်ဒါပဲအဲ့တော့ magnesium ammonium phosphate သွားရအောင်အဲ့တော့ magnesium ammonium phosphate က MAP triple stone လို့လည်းခေါ်တယ်အကြီးပဲသူက renal pelvis ထဲမှာဖြစ်တာstupide stone လို့လည်းခေါ်တယ်ဘာကြောင့်ဖြစ်တော့ဆိုရင်သူကတရခံ infection ဗျ infection ဘလို့ infection လို့ဆိုရင်urea splitting bacteria လို့မှတ်တာ urea ကို split ဆိုတာခွဲပလိုက်ခွဲချပလိုက်တဲ့ bacteria တွေ example ပြောပြဆိုရင်pseudomonas တို့ proteus ပေါ့နော် pseudomonas ပေါ့နော်အဲ့တော့ဒီကောင်ကဘလို့တော့ဆိုရင်သူကညီငယ်ရဲ့စီးထဲမှာရှိတဲ့ urea ကိုဖြိုခွဲပလိုက်ပြီးတော့ ammonia ကိုထုတ်လိုက်တာ ammonia ကိုထုတ်လိုက်ပြီးတော့ ammonia ကသူကဒီငါညီရဲ့ urine ကို alkaline ဖြစ်စေတယ် ammonia သူက NH3 တွေပါတာကို alkaline ဖြစ်စေတယ်အဲ့တော့ alkaline ဖြစ်ပြီးရေးဆိုရင်အရင်တော့ပျော်ဝင်နေတဲ့နော်ပစ္စည်းတွေကဒီစီးထဲမှာမပျော်ဝင်တော့ဘဲနဲ့ဘောလုံးပေါ်လာတယ်ပေါ်လာပြီးတော့ဒီ magnesium တွေနဲ့တွားပေါင်း phosphate တွေနဲ့တွားပေါင်းပြီးတော့
magnesium ရဲ့ ammonia ရဲ့ phosphate ရဲ့အားလုံးပေါင်းပြီး stone ဖြစ်သွားတာအဲ့တော့ပြောချင်တာ efficient ဝင်လာတယ်အဲ့ဒီ efficient က urea ကိုငါညရဲ့ရှူရှူလေးက urea ကိုတောက်ဆင်းပလိုက်ပြီး ammonia ထုတ်တယ်အဲ့ဒီ ammonia က alkaline urine ကိုဖြစ်စေတယ်ဖြစ်စေပြီးတော့နော်ဒီမပျော်ဝင်စေတော့ဘဲနဲ့ magnesium နဲ့ phosphate တွေ ammonia တွေပေါင်းသွားစေတယ်ဒါပဲနောက်တစ်ခုကတော့ uric acid များရင်ဒီက uric acid တော့ဖြစ်မယ် uric acid ဘာလို့များရတာတော့ဆိုရင် cell တွေပေါက်ကွဲမှုများရင် uric acid များမယ် cell တွေပေါက်ကွဲမှုများတယ်ဆိုတာဥပမာဆိုရင်ဘလူယောဂမျိုးလို့ဆိုရင်ငါကြီးတို့ကိုရီးယားကားတဲ့ leukemia လို့နော် leukemia သွေးကင်ဆာ leukemia ကဘာဖြစ်တာဆိုတော့ WBC ဒါများတဲ့ယောဂဒါနဲ့များပြီအဲ့ WBC တွေကပေါက်ကွဲတော့သူ့ထဲက nucleus တွေကပြူရင်းတွေ pyramid တွေဒါတွေထွက်လာတာအဲ့ဒီကောင်တွေက metabolism လုပ်ရင်နောက်ဆုံးမှာ uric acid ဖြစ်တာနော်အဲ့တော့ပြောချင်တာခန္ဓာကိုယ်မှာ cell ပေါက်ကွဲမှုများရင် uric acid တွေများမယ် uric acid တွေကရှူထဲမှာ uric acid တုံးတွေဖြစ်စေတယ်အဲ့တော့ uric acid များတယ်သွေးထဲမှာများရင် hyperuricemia ဆီးထဲမှာများတယ် hyperuricuria နောက်တစ်ခုကတော့ uric acid တုံးတွေဘာလို့ဖြစ်တော့ဆိုတော့မသိဘူးလေเนาะ idiopathic ကထားတော့ system stone ကတော့နည်းနည်းလေးပဲရှိပါတယ်နော်အဲ့တော့နော်တို့ဒီဘက်ဘယ်ဘက်ချမ်းကိုရေးကြည့်မယ် it can therefore be appreciated that ဘာဖြစ်လို့ stone တွေဖြစ်တာဆိုတော့တဲ့ increased concentration of stone constituent စီးပြက်လာတဲ့အတွက် stone မှာပါဝင်မဲ့ပစ္စည်းတွေ concentration တွေများလာတယ်နောက်တစ်ခုက urinary pH ပြောင်းတဲ့အတွက်နော်အဲ့တော့တချို့ stone တွေက alkaline pH မှာဆိုရင် stone တွေပိုဖြစ်တတ်တယ်ဥပမာဆိုရင်ဒိုဆောနာပြောခဲ့တဲ့ MAP နော် magnesium ammonium phosphate ဒီလိုမျိုးတွေဆိုရင် alkaline pH မှာ stone တွေပိုဖြစ်တတ်တယ်နော်နောက်တစ်ခုက decrease urine volume ဒါကတော့ဒီကရေတောက်နေတယ်စီးပေါက်နေတယ်နော်စီးပေါက်နေ stone တွေဖြစ်တတ်တယ်နောက်တစ်ခုက bacteria တွေက stone ဖြစ်စေတယ်ဒါဆောနာပြောခဲ့တယ်နော်နောက်ဒီဘက်ကိုကြည့်ဒါပေမဲ့လည်း many calculi occur calculi ဆိုတာအများဘူးနော်occur in the absence of these factors ဒါပေမဲ့လည်းခင်ဗျားစောနာပြောခဲ့တဲ့ဘယ်ဘက်က၄ချက်မဟုတ်ဘဲနဲ့လည်း stone တွေဖြစ်နေကြတာပဲတဲ့လူတွေရတယ်အဲ့ဒါကြတော့ဘာလို့ဖြစ်တာတော့ဘာလို့လို့ဆိုရင်အောက်ကအဝါရောင်လေးကိုပဲသွားလိုက်တော့ deficiency ရဲ့ inhibitors တားမဲ့လူမရှိဘူးဒိုဆောနာပြောခဲ့တဲ့ calcium နဲ့ oxalate တားထားတယ်ဘယ်သူကတော့ citric ကဟုတ်တော့ citric ရှိရင် citric acid citrate ရှိရင် calcium နဲ့ oxalate ကမပေါင်းဘူးအဲတကယ်လို့များ deficiency ရဲ့ inhibitor အဲ့လိုတားမဲ့လူမရှိရင်ပေါင်းကုန်မှာပေါ့အဲ့တော့တားမဲ့လူတွေကဘယ်သူတွေတော့ citrate အဲ့တော့ဒုတိယအကြောင်းမှာ citrate တွေ့လားအဲ့တော့ငါကြီးကျန်တာတွေတော့ကြက်ပြီးတော့ pyrophosphate diphosphonate osteoportin naproxen glycosaminoglycan အကုန်ကြက်ရမယ်အဲ့ဒါတွေက inhibitors တွေဒီကောင်တွေနည်းသွားတယ်မရှိဘူးဆိုရင် stone တွေဖြစ်မယ်နော်အဲ့တော့ deficiency inhibitor ရဲ့အပေါ်မှာ postulate ဆိုတာကိုရှင်းပြ it has been postulated that postulate ဆိုတာထင်တယ်လို့ပြောတာဒါပေမဲ့လမ်းမေးရတဲ့တော်သားကျွန်တော်တော့ဒီလိုထင်တယ်ပြဆိုပြောရင်တော့ဘယ်သူမှလက်ခံမှာမဟုတ်ဘူးလေအဲ့တော့ postulate ဆိုတာတကယ်ပညာရှင်ပညာတတ်ကနေပြီးတော့ဒီလိုထင်တယ်ဆိုပြီးတော့ပြောပြတာအဲ့ဒါ postulated နော်အဲ့တော့ stone တွေဒီတဲ့ကင်ဒီယာနှစ်ဖက်ရှိတယ်ဒါပေမဲ့80%ကတစ်ဖက်ထဲမှာ not stone များဆိုတာတစ်ဖက်ထဲမှာဖြစ်တယ် favored site ဘယ်လိုနေရာမှာဖြစ်တတ်လို့ဆိုရင်ဒိုဆောနာပြခဲ့တယ် major calyx minor calyx renal pelvis နော်ပြည့် bladder အဲ့တော့ ureter မှာဖြစ်တာနည်းတယ်ဆိုတဲ့သဘောပေါ့နော်နောက်ကြောင့်ကြည့် renal pelvis မှာဆိုရင်ဒီကောင်တွေကခက်သေးသေးပဲဒါချက်ပြီးတော့နော်အဲ့တော့ stone လေးတွေကများစွာဖြင့်နော်ဒီဘယ်လိုပုံစံတွေရှိတဲ့တော့ may have ဒီလိုပုံစံရှိကောင်းရှိမယ် smooth contour ဒါကတော့ပြောင်ကြောလေးနော်ဒါမှမဟုတ်ရင်တစ်ခါလေးကြမ်းရှာရှာပုံစံနော် uric acid ဆိုရင် metutu တို့အချွန်နေနဲ့ကျဲပုံစံမျိုးရှိနေတဲ့ stone ကကြတော့ကျဲပုံစံမျိုးရှိနေတဲ့ stone ကကြတော့ဘာ stone လို့ calcium stone နော် calcium stone တွေဆိုချွန်တက်အဲ့လိုပုံစံအဲ့တော့ irregular ပုံပြပန်းပြ jack ဆိုတာတွတ်လိုက်ဟိုခတ်တွတ်တော့နော် spike Q ဆိုတာအချုံနေဖြစ်နေနောက်ဆုံးကြည့်တခါလေး many stones are found within one kidney တစ်ဖက်ထဲမှာ stone တွေ5လုံး6လုံး10လုံးအဲ့လိုမျိုးတွေလည်းတွေ့တာမျိုးရှိပါတယ်နော် Stockholm ဆိုတာဒုတိယကဘာကြောင့်ဖြစ်တော့ Stockholm MAP ဟုတ်လား magnesium ammonium phosphate triple stone လို့လည်းခေါ်တယ် sulfide stone လို့လည်းခေါ်တယ်သူကတမင်ဂျိုလိုပုံစံမျိုး renal pelvis ထဲမှာဖြစ်တာနော်သူက branch တွေခွဲ
branch လေးရှိတယ် the branch structure ယောဂလက္ခဏာ clinical feature အဲ့တော့ stroke ဒီ obstruct urinary flow ရှူလမ်းကြောင်းကိုတော့ပိတ်မယ်ပိတ်ပြီးတော့နံရံကိုဖြဲရင်အာစာတွေဖြစ်မယ်နံရံတွေပြဲပြီးတော့နောက်ဆုံးသွေးတွေထွက်မယ်နော် may present without symptoms တခါလေဘာယောဂမှတော့မပြပဲနဲ့နေတတ်တယ်လို့တခါလေကျတော့လေ significant renal damage ကင်နီပြတ်သွားအောင်ဒီလုပ်တတ်တယ်အဲ့တော့ smaller stone ကတိတိလေးလားကြီးလားဟုတ်လားတိတိလေးတွေဆိုရင်ဒီက stone ကလေ ureter နဲ့တည်သွားတယ်အဲ့တော့ ureter အခေါင်းပါတဲ့ organ တဲ့လားအဲ့တော့တို့တွေပြောခဲ့တယ်အခေါင်းပါတဲ့ organ တွေက GI tract အခေါင်းပါတယ် gallbladder အခေါင်းပါတယ် urinary bladder အခေါင်းပါတယ် ureter အခေါင်းပါတယ်အဲ့လိုခလေပါ hollow organ တွေအခေါင်းပါတဲ့ကောင်တွေနာပြီရှိဆိုရင် colic pain လို့ခေါ်တယ်ဟုတ်လားနာပြီဆိုရင် EDS လို့လည်းသုံးတယ် ILEUS EDS နော် colic pain တားနေကိုနာတယ်လို့ပြောတယ်နော်အဲ့တော့ smaller stone တွေကတားနာတယ်နော်အဲ့ဒီသိရကြောက်ရတယ် smaller stone larger stone တွေကတော့တခါလေတိတ်တိတ်လေးနေတာဗျာဥပမာဆို 2 stone လို့ပါဆိုအကြီးတောင်ဖြစ်တယ်ဟုတ်တယ်မလားသူကတိတ်တိတ်လေးနေတာ remain silence ပြီးရင်သူတို့ဒီ ureter တွေကိုမဝင်နိုင်ဘူး cannot enter the ureter အဲ့တော့သူတို့ကအရင်ကြီးမနာဘူးတိတ်တိတ်လေးနေတတ်တယ်ဒါပေမဲ့ pressure ဝင် hematuria ရှူစီးသွားရင်တော့စီးအနေအောင်ထွက်တတ်တယ်ဘာဖြစ်လို့ stone ကညီငယ်စီးသွားတိုင်း stone ကိုသွားပြီးတော့လှုပ်တယ်လှုပ်တော့ stone ကသူကနံရံတွေကိုပုတ်တယ် stone အကြီးတဲ့နံရံတွေကိုပုတ်ပြီးတော့ hematuria နဲ့အဓိကလာတတ်တယ်နော်ပြီးရင် stone တွေဒီ infection ဝင်တတ်တယ်အဲ့ဒီသိပြီးသားအဲ့တော့ effects လို့ပဲပြော complication လို့ပဲပြောနော်တို့တွေ gallbladder တော့လို့ပြောသုံးကျင် fake ပေါ့နော်သူကကံကြမ္မာလို့ပဲပြော renal stone တွေဒီနောက်ဆက်တွဲဘာတွေဖြစ်တတ်တော့အဲ့တော့90ရာခိုင်နှုန်းအသက်30နဲ့50ကြာဒါကတော့သူတေသနာတစ်ခုနဲ့တစ်ခုမတူယောက်ျားနဲ့မိန်းမယောက်ျားပူဖြစ်တယ်လို့ပဲမှတ်မယ်ဒါပေမဲ့တချို့သူတေသနာတွေမှာမိန်းမပူဖြစ်တယ်စသဖြင့်တွေရှိတယ်အဲ့တော့ယောက်ျားမိန်းမကတော့ဒါတချို့သူတေသနာတွေမဆိုင်ပါဘူးတဲ့နော်မဆိုင်ဘူးတဲ့ဟိုရေနည်းနည်းတောက်ရင်ဘယ်သူဖြစ်မှာပဲတဲ့နော် protein အများကြီးစားရင်လည်း uric acid တွေများပြီး stone ဖြစ်မှာပဲတဲ့ဒါမျိုးပြောတာဟုတ်နော်အဲ့တော့သူ့ရဲ့နောက်ဆက်တွဲက quiescent calculus quiescent ဆိုတာငြိမ်နေတာကိုပြောတာ lie dormant ဆိုတာတိတ်တိတ်ငြိမ်နေ for a long period အဲ့တော့ stone တွေကတချို့ stone တွေကငြိမ်နေတယ် during which time ဒါပေမဲ့ငြိမ်နေတယ်ဆိုပေမဲ့အတွင်းထဲမှာတော့ progressive destruction of renal parenchyma မှာကြောက်ကရဲ့ parenchyma တွေကိုတဖြည်းဖြည်းနဲ့ဖြတ်စည်းတာပေါ့နော်အဲ့တော့ parenchyma ဆိုတာဘာလဲအများရမှတ်တာငါးကြီးရခဏကို organ တိုင်းကိုနှစ်ခုနဲ့တိစောက်ထားတယ်အဲ့ဒါ parenchyma ရဲ့ mesenchyma ရဲ့အဲ့တော့ parenchyma လို့ခေါ်တခါလေး sorry parenchyma ဆိုတာဟိုသူ့ရဲ့အဓိပ္ပာယ်ကိုပြောပြဆိုရင်အဓိကလုံးလုံးတဲ့ဆဲအဲ့တော့ organ တိုင်းကိုတိစောက်ထားတာ parenchyma ရဲ့ mesenchyma ရဲ့အဲ့တော့ example တစ်ခုပြောပါဆိုရင် liver ပဲဆိုကြပါစို့ liver မှာအဓိကလုံးလုံးတဲ့ဆဲက hepatocyte အဲ့ဆိုရင် hepatocyte ဒီ parenchyma အဲ့ဒီ liver cell လေးကိုအစားအသောက်တွေကျွေးနေတဲ့ဘေးကသွေးကြောတို့လင်ကြောတို့နာကြောတို့စသဖြင့်ပေါ့ဒါတွေကိုကျတော့ mesenchyma လို့ခေါ်တယ်အဲ့တော့ပြောချင်တာ organ တိုင်းမှာ parenchyma ရှိတယ် mesenchyma ရှိတယ်ဥပမာဆိုရင်ဒီကအခု kidney မှာအဓိကလုံးလုံးနေတဲ့ cell ကို parenchyma လို့ခေါ်တယ်အဲ့ဆိုရင်အဓိကလုံးလုံးတာဘာတူတော့ nephron တွေပေါ့ nephron လိုက်လုံးနေတဲ့ cells တွေအဲ့ cells တွေကို parenchyma လို့ခေါ်တယ်အဲ့တော့ပြောချင်တာ stone ရှိရင်အဲ့ cell တွေတဖြည်းဖြည်းနဲ့သေးကုန်မယ်သေးကုန်ရင်ငါကြီးရှူကနေပြီးတော့ယူရီးယားတွေကိုမထုတ်နိုင်တော့ဘူး။အဲ့ဒီရှူပေါတဲ့ယူရချက်ကယူရီးယားတို့ခရီးတနင်းတို့အပြင်ကိုဆွတ်ထုတ်ချင်လို့အဲ့တော့အခုကနီပြက်ပြီးparenchymaပြက်ပြီးဆိုရင်ယူရီးယားတွေစီးတဲ့ကမထွက်ရင်သွေးထဲကိုများလာမယ်။အဲ့တော့ယူရီးမီယာဒါပထမလက္ခဏာ။အဲ့တော့ငါကြီးကြောက်ကပြက်မပြက်သိချင်းယူရီးယားကိုသွေးထဲမှာစစ်ကြည့်ရတယ်။ယူရီးယားလည်းစစ်လို့ရတယ်ခရီးတနင်းလည်းစစ်လို့ရတယ်။ secondary infection usually supervenes အဲ့တော့ stone တွေဖြစ်ပြီးဆိုရင် infection တွေကနောက်ကလိုက်ပြီးတော့ဝင်လာတယ်နော်ပူးတွေပေါက်တတ်တယ်ပိန်ဒါ85ရာခိုင်နှုန်းကတော့ကြောက်ကတ်မှာstone ဖြစ်ပြီဆိုတအားနာတယ်တအားဟိုဒီကြောက်ကတ်နာတာဘာနဲ့မှမတူတအားနေုံနာနော်လူးလိမ့်နေအောင်နာအဲ့တော့ fixed renal pain in the renal angle ဘယ်နေရာနာတဲ့တုံးဆို renal angle ဆိုတာငါဒီခါထောက်လိုက်ရင်လက်မရှိတဲ့နေရာအဲ့ဒါ renal angle ပဲနော် posterior ဒီအနောက်မှာဘယ်နေရာမှာဆိုရင် in theဒီအနောက်မှာဆိုရင် renal angle ပေါ့ခါထောက်လိုက်နော်လက်မရှိတဲ့နေရာအနောက် renal angle ရှေ့မှာဆိုရင် hypochondria အဲ့တော့ညီငယ်တို့ anatomy က bite ကို9ပိုင်းပိုင်းထားဟုတ်တယ်မလားနော်
9 region ခွဲထားတယ်အဲ့တော့ရှေ့မှာဆိုရင် hypochondria အဲ့နေရာတွေကနာတတ်တယ်ပြီးရင် Watson movement လှုပ်ရှားရင်နာတယ်အထူးသဖြင့်လှေကားတွေပါအပေါ်တက်ရင်နာတယ်ဘာဖြစ်လို့လဲ muscle contraction အဲ့တော့ kidney ကိုဘေးက muscle တွေပတ်ထားတာနော်အဲ့တော့ဘေးမှာ muscle တွေရှိတာဖြစ်ခြင်းကြောင့်ငါကြီးကလှေကားတက်လိုက်ရင် muscle contraction ဆိုရင် kidney ကိုတွားပြီးတော့ညှက်တယ်နာတတ်တယ်နောက်တစ်ခုငါကြီးရဲ့ stone က ureter ထဲမှာရှိတာနာတယ်တို့ပြောပြီးပြီ ureter hollow organ ဟုတ်တော့အဲ့ထဲမှာ stone ရှိတယ်ဆိုရင်သူက peristalsis နဲ့ peristalsis နဲ့ဒီ stone ကိုထုတ်ဖို့ကြိုးစားတာအဲ့လို peristalsis လုပ်တဲ့အချိန်တအားနာတာအဲ့ဒါကို agonizing pain မခံရတာနာတယ်နာလုံးအကြည့်လို့ vomiting profuse sweating သူက sympathetic activation တွေ sympathetic ကို parasympathetic ကိုနှစ်ခုစလုံးဖြစ်လို့ခန္ဓာကိုယ်မှာ stimulation တွေတအားရပြီနော်အဲ့တော့ချွေးတွေတအားပြန်တယ်ဒါ sympathetic နော်အန်းကုန်တယ်သူက sympathetic ကများတော့ parasympathetic ရဲ့ action က vomiting ဒါပေမဲ့တအားနည်းကို sympathetic များတော့ကြည့်ရင် sympathetic က parasympathetic ကိုကျော်သွားတဲ့အခါမျိုးတွေမှာဒီ sympathetic ကြောင့်လည်း vomiting တွေဖြစ်ကုန်တယ်လို့ပြောတာနော်နောက်တစ်ခုက smaller gravel stone ငါကြီးဒီကြောက်ကပ်မှာကြောက်ဖြစ်ရင်ဟာအကြီးဆိုရင်ပိုကြောက်တယ်အဲ့လိုမဟုတ်တော့ငါကြီးကိုတကယ်ကိုတေလောက်အောင်နာကျင်အောင်နော်ဖြစ်အောင်လုပ်တာ smaller gravel stone gravel ဆိုတာကြောက်စစ်တုံးတွေတိတိလေးအဲ့တော့တီးတဲ့ကောင်အနေနဲ့ပုံများတယ် hazardous ကစီကျူပဲဟုတ်လားကြောက်တုံးအကြီးတွေဆိုရင်သူကတို့လူတဘာဝကြီးရင်ကြောက်တာကြီးရင်မကြောက်နဲ့နော်ကြီးရင်သူကငြိမ်ငြိမ်လေးနေတာ silent နော်ဒါပေမဲ့နိုင်ရကိုဖျဲပြီး maturity ရတော့လာတယ် stone တိတိလေးတွေကမှတအားနေနာ colic most intense forms of pain တွေ့လားအဲ့တော့ဒီလူမှန်အခေါင်းရှိတဲ့ organ တွေနိုင် colic လို့ခေါ်တယ်လို့သူပြောခဲ့တာနော်အဲ့တော့ ureter ပိတ်တယ် urethral obstruction အဲ့တော့ ureter ပိတ်ရင်ကြောက်ရတယ်ညီငယ်ဒီမှာခက်ပြီးဟောဒီဘက်ကပုံလေးကိုကြည့်ဟောဒီမှာ ureter ပိတ်သွားရင်စီးတွေကမဆင်းနိုင်တော့အဲ့ဆိုရင်ငါကြီးရဲ့ကြောက်ကတ်ထဲမှာရှူးတွေနဲ့ပြည့်လာအဲ့ဒါကို hydronephrosis လို့ခေါ်တယ်ခဏလေးသူပြောပြနော် hydro ဆိုတာရေပေါ့ nephro ဆိုတာကြောက်ကတ်ထဲမှာရေတွေပြည့်လာတဲ့အိုးစစ်ယောဂါနော်အဲ့ဒါခဏလေးပြော hematuria ဒါကတော့ larger stone တွေထပ်ပြီးဖတ်မပြတော့ဘူးနော် larger stone တွေဒီရှူးပေါက်ရင်သွေးပါတတ်တယ်အဲ့တော့ C ဒီဘယ်လိုပုံစံလဲ smoky ယူတယ် smoky ဆိုတာခက်နောက်နော်အဲ့ဒါသွေးတွေပါလာ hematuria ဆိုတာမှတ်ထား RBC တွေပါမတူဘူးနော်အဲ့ဒီလိုစကလုံးလွဲတတ်တယ် hemoglobin urea နဲ့လွဲတတ်တယ် hemoglobin urea hemoglobin တွေပါ hematuria RBC တွေပါအဲ့ဒီပြီးရအဲ့တော့ superimposed infection တွေပိုးတွေထပ်ပြီးဝင်တတ်တယ်အဲ့တော့ပိုးဝင်ရင်ငါကြီးဖျားလိုက်မယ်ဘာကြောင့်လဲငါကြီးခန္ဓာကိုယ်ရဲ့ပရိဝေယဝင်လာရင်ညီကရဲ့ immune cell ကပြန်ချနိုင်တယ်အဲ့တော့ immune cell ကပြန်ချပြီးဆိုရင် cytokines တွေထုတ်တယ်အဲ့ cytokines ထဲမှာ interleukin 1 ဖျားတတ်တယ် interleukin 1ကြောင့်ဖျားတာအဲ့ကြောင့်လို့ interleukin 1ကိုpyrogen လို့ခေါ်တယ် pyro py ကို pyro ဆိုတာပူတာ gen ဆိုတာဖြစ်စေတာပူတာကိုဖြစ်စေတယ် pyrogen လို့ခေါ်တယ်နော်အဲ့တော့ဒီ pyrogen တွေ interleukin 1တွေထွက်ရင်ညီငယ်ဖျားလာတယ်အဲ့တော့ဘယ်လိုဖြစ်တာအောင်ဆိုရင်အဲ့ဒီ pyrogen တွေကညီငယ်ရဲ့ brain မှာရှိတဲ့ hypothalamus ကိုတွားပြီးတော့ temperature set point ကိုပြောင်းလိုက်ဟာဘယ်လိုလဲပုံမှန်ဆိုညီငယ်ရဲ့ body က37 degree Celsius ရှိတယ်37 degree Celsius မှာပဲထိန်းထားတာအဲ့တော့တကယ်လို့များညီငယ်ခန္ဓာကိုယ်ဘက်တီးရီးယားဝင်ပြီးဟေ့ဆိုရင်ညီငယ်ရဲ့ immune cell တွေကချတယ်ချရင် immune cell က pyrogen interleukin 1ကိုထုတ်တယ် interleukin 1ကနေပြီးတော့ hypothalamus ကိုတွားပြီးတော့လိန်ပြောတယ်ဘယ်လိုလိန်ပြောတော့ဆိုတော့ခဏခန္ဓာကိုယ်က39မရှိဘူးခဏခန္ဓာကိုယ်ကြီးအေးနေတယ်လို့တွားပြောတာဟုတ်လားအဲ့ pyrogen က hypothalamus ကိုတွားပြောတာပြောတဲ့အတွက် hypothalamus ကသူ့ခန္ဓာကိုယ်တကယ်အေးနေတယ်မှတ်ပြီးတော့ပူအောင်လုပ်တော့တာအဲ့ကြောင့်ဘလို့ခန္ဓာကိုယ်က fever ရလာတာအဲ့ဒါ pyrogen ကြောင့်လို့ဖြစ်တာနော် pyrogen temperature set point ကိုတွားပြီးပြောင်းလိုက်တာဘာကိစ္စခန္ဓာကိုယ်ပူအောင်လုပ်ရတာလို့ဆိုညီကမေးရင်အဲ့ဒါခန္ဓာကိုယ်မှာပူလာတာကပိုးတွေကိုတတ်တာပိုးတွေကိုတတ်တဲ့ mechanism တစ်ခုပဲခန္ဓာကိုယ်မှာပူလာတယ်ဒါပေမဲ့တအားနေပူလာရင်တော့မကောင်းဘူးနော်အဲ့တော့တို့သိတော့ဆို42 degree Celsius ထိပူလာပြီဆိုတော့ hypothalamus ကမရတော့ဖြတ်ချအောင်အဲ့တော့ပိုးမပူနိုင်တော့နော်အဲ့တော့ခန္ဓာကိုယ်ကပူအောင်လုပ်တော့တာပေါ့နော်ညီငယ်ရဲ့ pyrogen က hypothalamus ကိုတော့ပြောလိုက်ရင်ခန္ဓာကိုယ်ကtemperature set point hypothalamus ကပြောင်းပြီးပူအောင်လုပ်တော့တာအဲ့တော့ပူအောင်ဘယ်လိုလုပ်တော့နှစ်နည်းနဲ့လုပ်တယ်နံပါတ်1က muscle contraction နံပါတ်2က vasoconstriction အဲ့ဒီနဲ့နှစ်နည်းနဲ့အဲ့တော့ muscle contraction လုပ်လိုက်ရင် muscle က ATP ထွက်တယ်
ဒီ contraction လုပ်ခြင်းအပြင် heat လည်းထွက်တယ်အဲ့တော့ heat ထွက်တယ်အဲ့လို muscle contraction လေးဖြစ်သွားတာကို chills လို့ခေါ်တယ် chills ဆိုတာချမ်းသွားတာချမ်းတာဘာကြောင့်လဲ temperature set point ကိုပြောင်းလိုက်တဲ့အတွက်ခန္ဓာကိုယ်ကအေးတယ်လို့ထင်သွားတာအဲ့အချိန်မှာ chill ဖြစ်တာ chill ဖြစ်ပြီးရတယ်တပြိုင်တည်း muscle contraction နောက်ကလိုက်တာအဲ့ကြောင့်မလို့ chill ဆိုတာခဏလေး muscle contraction ဖြစ်သွားတာဘာကြောင့်ဖြစ်တာအေးလို့ဖြစ်တာအဲ့ဒါ chill ဆိုပဲနော်နောက်တစ်ခု pyuria ပြည်တွေရှူရှူထဲမှာပါလာအဲ့ဒါညီငယ်ရဲ့ပိုးကောင်ကိုပြန်ချတဲ့ neutrophil တွေတေးရင်ပြည်ဖြစ်တာအဲ့ကြောင့်မို့ pass in the urine variable amount ဆိုတာနည်းမယ်များရင်များမယ်လို့ပြောတယ်နော် stone lead to increase white blood cell in the urine even in the absence of infection ဒါပေမဲ့ဒီ neutrophil တွေ WBC တွေတွေ့တိုင်းတော့ဒါ infection လို့မပြောပါနဲ့တဲ့ဘာဖြစ်လို့ stone ကိုယ်တိုင်က stone ကဒုက္ခနာကိုယ်က foreign body ပဲအဲ့တော့ stone ဖြစ်ပြီးခေဆိုရင်ဒီက immune cell တွေကရန်ကူပြီးသွားချတတ်တယ်အဲ့တော့ WBC ကောက်တက်တိုင်း infection လို့တော့မပြောနဲ့တဲ့ဒီ stone ကိုယ်တိုင်ကလည်းWBC ကောက်တက်တယ်နောက်တစ်ခုက hydronephrosis ညီငယ်တကယ်လို့ stone ကဒီပုံကြည့် urethra မှာသာပိတ်ပြီးဆိုရင်စီးတွေအောက်မဆင်းနိုင်ဘူးမဆင်းနိုင် hydro စီးတွေနဲ့ကင်နီယာပြည့်လာမယ် nephro ကင်နီယာပြည့်လာမယ် osis ဆိုတာယောဂအဲ့တော့ကြောက်ကပ်မှာရေတွေနဲ့ပြည့်လာတဲ့ယောဂနောက်ပိုင်းတဖြည်းဖြည်းနဲ့ကြောက်ကပ်ပြတ်သွားမယ်ကြောက်ကပ်ပြတ်တယ်ဆိုတာသူ့ရဲ့ပုံမှန် function မလုပ်နိုင်တော့ဘူး urea မထုတ်တော့ဘူး creatinine တွေကိုရှူတဲ့မထုတ်နိုင်တော့ဘူးနော်အဲ့ဒါဆိုလာရင် phosphate ကိုမထုတ်နိုင်တော့ဘူးအဲ့ဒါဆိုလာရင် hydrogen ion တွေကိုမထုတ်နိုင်တော့အဲ့တော့နာတာချေးလာရင် chronic နောက်တစ်ခုကြည့်တကယ်လို့ဒီ next stone ဟောဒီစီးသွားတဲ့လမ်းကြောင်းထဲမှာရှိနေတယ်ဆိုရင်အဲ့ဒီကောင်နန်းရောင်ပုတ်နန်းရောင်ခဏစွပါများရင် cell တွေကပျက်စီးမယ်ပျက်စီးရင်ပြန်ပွားမယ်ပြန်ပွားရင်အခါတသန်းမှတစ်ခါ DNA မှားတယ်ခဏ cell ပျက်စီးရင်ခဏ DNA မှားမယ် DNA တွေမှားရင် point တစ်ချိန်မှာDNA မှားတယ်ဆိုတော့သူက mutation ကိုပြောတာနော် mutation အခါမသိရင်ကင်ဆာဖြစ်သွားမယ်အဲ့တော့ဘာကင်ဆာလို့ဆိုရင် squamous cell carcinoma โอเคအဲ့ဆိုရင်ဒီလောက်ပါနော်